အ ల్ ဟမ်ဒ <érique> ူလ illah အ ల్ ဟမ်ဒူလ illah ဝကာဖာဝဆလာမုန်အလာအီဘာဒီဟိလာဒီန်အစတာဖာအမ်မာဘာဒကျဉ်းလို့လိစာအတဲတာနာတော့ကရှင်သူတော်စင်အပေါင်းတို့ခင်များကျွန်တော်နဗီတမန်တော်ရဲ့အကြောင်းတင်ပြနေတဲ့အစီအစဉ်မှာလွန်ခဲ့တဲ့အပတ်ကတမရ်မူဆာအလေးအစ္စလာမ်ရဲ့အကြောင်းရတဲ့ကတချို့ကိုတင်ပြခဲ့ပါတယ်အဲ့ဒီအကြောင်းအရာတွေကိုဆက်ပြီးတင်ပြရမှာမို့လို့ အဂုတမတော်မူဆာအလေးအစ္စလမ်ရဲ့အရှိမှာဖီရာအုန်ရဲ့မော်ရှယာရီအာလုံးကလက်မြောက်အရှုံးပေးပြီးတော့သူတို့တွေအာလုံးမူဆာအလေးအစ္စလမ်ရဲ့လက်ပေါ်မှာအီမန်ယူလိုက်တယ်။နော်ဒီတော့ဖီရာအုန်ကအဲ့ဒီမော်ရှယာရီအာလုံးအာလုံးကိုအင်တမောက်ကိုပဲပြင်းပြင်းထန်ထန်အပြစ်ပေးပြီးတော့သူတက်ဖြတ်လိုက်တယ်။နော်ဒီတော့ဖီရာအုန်နဲ့ဖီရာအုန်ရဲ့အပေါင်းပါတွေတော်တော်အဆက်တကွဲအကျိုးနယ်ဖြစ်သွားတယ်။ နော်တိုင်းသူပြေးတာလေလူသူအလုံးရဲ့အချိန်မှာမူဆာအလေးဆလမ်လုံးဝထင်းထင်းရှားရှားအနိုင်နဲ့ရသွားသလိုမူဆာအလေးဆလမ်ကမှန်ကန်မှုအားလေလုံးဝကိုပွန့်ပွန့်လေးလေးကြီးပေါ်ပေါက်လာခဲ့တယ်။နော်အဲ့ဒါကိုအင်တန်မောက်ကိုပဲဖီရောင်းကိုဖီရောင်းကအပောင်ပါရီကိုအင်တန်ချိတ်မနိုင်ခဲမရဖြစ်တယ်။နော်ဖီရောင်းကအပောင်ပါရီဖီရောင်းဟာကမူမတ်တေကဖီရောင်းကိုပြောတယ်မူဆာနဲ့မူဆာရဲ့နောက်လိုက်တွေကိုဒီတိုင်းပဲဆက်လွတ်ထားပါလား။ ဒီတိုင်းပဲဆက်လုပ်ထားမယ်ဆိုရင်နော်သူတို့ဟာငါတို့ရဲ့ကိုးကွယ်ရာတွေနဲ့ပတ်သက်ပြီးစံကျင်ဘက်တွေပြောလိမ့်မယ်နော်ငါတို့လူတွေကိုသူတို့စီယုံလိမ့်မယ်ငါတို့တိုင်းပြည်ငါတို့ရဲ့အာဏာတွေပစ္စည်းရပစ္စည်းချောင်းတွေဖြစ်လိမ့်မယ်အဲ့ဒီလိုပြောတော့ fit on ကဒီလိုအမိတ်ထုတ်တယ်စံနုကတိလိုအဗနာအဟုံနော်ဒီတော့မူဆာအလေးစတံကେနောက်လိုက်တွေတနည်းဖြစ်ပနီးစတိုင်တွေကဒါတွေမွေးနိုင်အစံနုကတိလို အရီတာရီကိုအကုန်တတ်ပြမယ်ဝနစတာယီနီစာအဟွန်နော်တမိမိန်ကလေးတွေကိုတာလင်းရှင်တန်ခွင့်ပေးမယ်လူငင်းခြံတာခွင့်ပေးမယ်နော်ဝအင်နာဖောကဟွန်ကာဟီရွန်ငါတို့တာလင်းနော်အပေါ်စီးကရှိတဲ့သူတွေငါတို့တာလင်းဩဇာအာဏာရှိတဲ့သူတွေစသဖြင့်နော်ဖေဒအောင်ကအဲ့ဒီလိုတိုင်းပြည်မှာကြီးညာခဲ့တယ်အဲ့ဒီအခါဗနီစ်တိုင်လီတော်တော်လေးစိုးရိမ်နေတုံးလို့တယ် ကျောင်းလန်နဲ့အဲ့ဒီအခါမူဆာအလေးအစ္စလမ်ကဘနီဣစ်ရိုင်ဒီကိုအားပြေစကားပြောတယ်အစ်တအီနူဘီလာဟီဝပ်စဘီရူနော်အတင်တို့အလရှမက်တခင်ထန်ကနေအခုကြီးတောင်းခံနော်အတင်တို့ တော်ဒီလံအပေါ်မှာအီမန်ကလည်းအပေါ်မှာကြံ့ကြံ့ခံပြီးတော့နေအလ္လာဟ်ရာဇာလီလာဟီယူရီစူဟာမိုင်းယာရှာမင်အီဘာဒီမောချတီမီကြီးဟာဒါအလ္လာပိုင်တဲ့မျိုးကြီးဖြစ်တဲ့အလ္လာဘသူအလိုရှိလဲအလ္လာပန်တာရေကဘသူအလ္လာအလိုရှိလဲအဲ့ဒီလူကိုအလ္လာရှမတ်တခင်ဒီကဘာမျိုးကိုစိုးပိုင်စေမှာဖြစ်တဲ့ဝလအန်ကေဘတ်တူလိလ်မုတ္တကင်တော့သူရိုစဉ်သူရောကောင်းနေတာလင်းကောင်းတဲ့ညီကုန်းကိုရာမှာဖြစ်တဲ့ဆိုပြီးတော့မူဆာအလေးစ္စလမ်ကဖြေးသိမ့်ပြေး ແລະຕາປີດໍຟີດອງກະບາລຸ່ປ່ຽນທີແລເຊືເນາະຕູກະຕໄຈມາຕູດີລູໂຕຢແມູມັດຕີແນຕູຢເນາະຕູຢນັ້ນດວງກະອຈີຫມູດີແນຕູຕາຍໄປແນບາຕ່ວຕາຍໄປແລເຊືເຊືມູຊາອໄລອິສລາມກໍຕັບອໍຕ່ວຕູຕາຍໄປນາດີລະອະຫຼິຕາຍໄປແນອະຄາເນາະຕູຢສຸຍມືຕາຈິນແນກະຕູຢອຍິງອາແດກະອະຫຼິນັ້ນດວງຍແອຈີແກແດກະຕະຢໍເນາະກໍຣານຈັນດ ဒီတရားောင်းနဲ့ပတ်သက်ပြီးနမေရောမဖော်ပြထားဘူးဝကောလာရကျူလမုအ်မင်မင်အာလီဖီရာအုန်ဖီရာအုန်ကခန္ဒန်နေကမုအ်မင်အမျိုးသားတရားဆိုပြီးကုရ်အန်ကျမ်းတော်မြတ်အဲ့ဒီလိုတင်ပြထားရတယ်တတ်ဆီတွေအီဘင်ကဆီရ်ချ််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  နော်ဖီရောင်းကခန္ဓာနဲ့ကတိနန်တို့မှာပဲနေပြီးဖီရောင်းကအ धिक တ်မရှော်ရာတွေမှာအမြဲတမ်းပောင်ဝင်ရတဲ့သူဖီရောင်းကတကယ်အတိုင်းပင်ခံနေတဲ့ကတယောက်နော်ဒါမဲ့ तू ကသူ့ရဲ့နှလုံးသားထဲမှာအီမန်ကိုလက်ခံပြီးသားဖြစ်နေတယ်နော် तू အဲ့ဒါကိုလှုပ်ဝှက်ထားတယ် तू လုံးဝနော်လှုပ်ဝှက်ပြီးတော့သူ့ရဲ့နှလုံးသားထဲမှာအီမန်ယူထားတဲ့အီမန်ကိုလက်ခံတာနော်အခုဖီရောင်းကမူဆာအလ伊斯လမ်ကိုတတ်ဖို့ဆိုပြီးတော့ နော်တိုင်ပင်စီဝေးတဲ့အခါကျတော့အဲ့ဒီအစီဝေးဝိုင်းထဲမှာ तू လေးပဲရှိနေတယ်။နော် तू อ่ะအဲ့ဒီအချိန်မှာနော်အင်မတမောက်ကိုပဲရေးရရင်းရင်းနဲ့အင်မတန်ပြက်ပြက်တတ်တာ fit on ကို तू တားခဲ့တယ်။ तू က fit on ကအချိန်မှာဘလို့လျှောက်တင်လဲဆိုတော့နော်အိုးဘယင်မင်းမြတ်နော်အတင်ဟာနော်ဒီမူဆာအလေးဆလမ်ကိုနော်ဘေးအတွက်ကြောင့်တတ်မှလဲနော်ဒီအတွက်ကြောင့်တတ်မယ်ဆိုရင်တော့အတင်လုံးဝ ဒီတတ်တဲ့ကိစ္စမဟုတ်တင်ဘူးမူစအလေးစလမ်ဟာအသင်ကိုမကူးကြွယ်ပဲနဲ့တဘာတိတော်ဖန်ဆင်းရှင်အလရှမတ်တခင်ကိုတာလင်းနော်ဣဘာဒတ်လုပ်လို့ခဝိတ်ကိုကူးကြွယ်လို့မူစအလေးစလမ်ကိုတတ်မဲ့ဆိုရင်တော့ဒါလုံးဝမဖြစ်သင့်တဲ့ကိစ္စပဲနော်မူစအလေးစလမ်ပြောနေတဲ့ဇာတ်ကြီးဟာအင်မတန်ကောင်းတဲ့ဇာတ်ကြီးဖြစ်တယ်ဒါကြောင့်အသင်ဟာမူစအလေးစလမ်ကိုဂုံပီးလီစားတင်နေမူစအလေးစလမ်ကိုအသင်ဒီတိုင်းပဲလွတ်လပ်စွာနော်နှီးထိုင်ဝင်ပြီးတင်တယ် မုဆာအလေးဆလမ်မာသူနဗီဖြစ်ကြောင်းတော့တသက်တအထောက်ထားတွေလည်းပဲအသိင်ကိုပြခဲ့ပြီးဒီတိုင်းပဲတော့မုအ်ဂျီစာရီလည်းပဲအသိင်ရဲ့အရှိမါထုတ်ဖို့ခဲ့ပြီးသွားပြီးတော့ဒီလိုဒီလိုမျိုးပုံကူနဲ့အသိင်အတိုက်ခံလုံးမဲ့ဆိုရင်တော့အသိင်တော်ဘလူးမကောင်းချင်းရှိနိုင်မှာမဟုတ်အကိမုဆာအလေးဆလမ်ဟာနဗီအဆင့်မှမဟုတ်ဘူးဆိုရင်လည်းပဲမုဆာအလေးဆလမ်ဟာလုံးဝအောင်မြင်နိုင်မှာမဟုတ် အကေမူဆာအလေးဆလမ်ကတကယ်ပဲနဗီအစစ်အမှန်ဆိုလို့ရှိရင်တော့မူဆာအလေးဆလမ်ကိုအတိုက်ခံလုပ်တဲ့သူတွေဒုက္ခပေးတဲ့သူတိုင်းဟာမုတ်ချနော်အပြစ်ဒဏ်ပေးခြင်းခံရမယ်အာဇပ်ပေးခြင်းခံရလိမ့်မယ်အဲ့ဒီလိုအဲ့ဒီပုံကဖီရောင်းတကယ်အချိန်မှာရှားတင်ခဲ့တယ်ဒီတော့ကျွန်တော်တို့စဉ်းစားကြည့်ဖီရောင်းဆိုတာကတတော်ကိုမှရက်ဆက်ပြီးတော့တတော်ကိုအနာ ပြင်းတဲ့အနာပြတဲ့ရှင်ပရင်စုကြီးတယောက်เนาะသူ့ရဲ့အရှိမာဒီလိုမျိုးစကလုံးကိုရှောက်တင်ရဲတယ်ဆိုတာเนาะဒီပုဂ္ဂိုလ်ရဲ့တတ္တိဒီပုဂ္ဂိုလ်ရဲ့เนาะအကြီးချင်းဟာအင်တာမတ်ကိုပဲချီကျူးထိုက်ဆရာဖြစ်တယ် tafsir ibn kathir cha ma di pogo ye a chang tin pya yin ne hadith to da bop ba yu la de tamamat meji sallallahu alaihi wasalam ame shi de loka ma shi de jihad ti de ma de athot mya song daw jihad ka dilo jihad chit de mat ya de ammyat ta de ma gao ne banyizu ye a shein ma man kan ne saka go pyo pya ye jin pyo pya nai jin နော်အမှန်တရားကိုခြပြနိုင်ခြင်းဟာဒါဂျီဟာတည်တယ်မတာအမြင့်မြတ်ဆုံးနဲ့အထွတ်မြတ်ဆုံးသောဂျီဟာပဲ။နော်ဒီပုဂ္ဂိုလ်ဟာနော်ဒီလောက်ဆူးသွမ်းတဲ့ဖေရာအုန်လိုဘရင်ဆူးရဲ့အရှိမတူဟာဟက်အမှန်တရားကိုအဲ့ဒီလိုရဲရဲဝံ့ဝံ့ခြပြရေးခဲ့တယ် တပ်စစ်ကြံ imat tin ပြတယ်နောက်ဆုံးဒီပုံကိုလဲဘဲ fit on ဟာတပ်ပစ်ခဲ့တယ်ဆိုပြီးတော့လาศိတယ် fit on ဟာသူ့ရဲ့ဆန့်ကျင်ဘက်ပြောတဲ့သူဆိုတဲ့သူတွေကိုအင်တန်ရက်ရဆက်ဆက်တော့နှိမ့်နေတဲ့သူအင်တန်ရက်ရဆက်ဆက်တပ်ဖြတ်တဲ့သူတစ်ယောက်ဖြစ်တခါကဘာဖြစ်လဲဆိုတော့ fit on ကနန်းတော်မှာ fit on ကသမီးကိုပြီးဖိပေးတဲ့ နော်ဘီဖီပေးတဲ့ main key တဲ huh ့ရေ ال ာက်ပေါ့နော်။ तू က fill out ရဲ့တမိကိုဘီဖီပေးရတယ်။နော်၊သဘင်အလှဆင်ပေးရ။တဲ့ fill out ရဲ့တမိကိုဘီဖီပေးနေရင်နဲ့သူ့လက်ထဲကနေဘီပြုတ်ချသွားတော့ तू ကနော်ဘီကိုပြန်ကောက်တဲ့အခါဘစ်မ ిల్లా ဆိုပြီးဖတ်ပြီးပြန်ကောက်လိုက်တော့ fill out ရဲ့တမိကသူ့ကိုမေးတယ်။နော်၊နေအခုနတလိုက်တဲ့နာမည်ကငါအဖေရဲ့နာမည်မဟုတ်။ငါအဖေရဲ့နာမည်မဟုတ်ပဲနဲ့တခြားဘေးအရာရဲ့နာမည်ကိုတလိုက်တာလေ။ အရိခတီအမျိုးသမီးကပြောတယ်"ကျမကျမရဲ့ပန်စင်းရှင်အလတ်တစ်ပါးလေးသောအရှင်ရဲ့နာမည်ကိုတားလိုက်တာဒီတော့ fit on gate တမိကတော်တော်ကမှတော့သာထွက်ပြီးဒီအမျိုးသမီးကိုနော်ကောင်းကောင်းရိုက်နှက်တယ်နော်ရိုက်နှက်ရုံနဲ့မကဘူးသူ့ရဲ့အဖေစီကိုပါခေါ်သွားတယ်အဖေဒီအမျိုးသမီးကိုအေးအေးယူပေးပါသူဟာကျမတို့ရဲ့နန်းတော်မှာနေပြီးတော့နော်အဖေကိုခေါ်တာအဖေနဲ့မယုံကြည်ပဲနဲ့မူဆာရဲ့ ခံရှင်ကိုခုဒာအဖြစ်နဲ့ယုံကြည်နေတဲ့ဒီတော့ fit on ကလည်းတတော်ကိုမှဒီအမျိုးသမီးကိုနော်ရဲရဲဆတ်ဆတ်အပြစ်ပေးတယ်။သစ္စာကျမ်းတွေမှာတင်ပြတယ်တလောက်တ í ဒီအမျိုးသမီးကိုအပြစ်ပေးတယ်နော်ဒီအမျိုးသမီးရဲ့ခန္ဓာကိုယ်ကကြိုးတွေနဲ့တုပ်တယ် ပြေးတဲ့အခါမှာဒီအမျိုးသမီးရဲ့ခြေတွေလက်တွေကိုလှန်နေနဲ့စိုက်တယ်။စိုက်ပြီးတော့ဖေရာအုန်ကဒီအမျိုးသမီးကိုပြောတယ်။"နော်အသင်အ мян စုံ။နော်အဲ့ဒီတဘာဒီတော်ဖန်ဆင်းရှင်ကိုကူးခွဲတာအလောက်ကိုကူးခွဲတာဆွတ်လို့နော်ကိုခုတာအဖြစ်လက်ခံလက်မခံဘူးဆိုရင်အသင်မွေးထားတဲ့ခလီတယောက်တိုင်းတယောက်တိုင်းကိုအသင်ရဲ့မျိုးစစ်အရှင်အရှင်လက်လက်နော်တပ်ပြမယ်။" နောက်ဆုံး fit on ဟာပြောတဲ့အတိုင်းခလေးတွေတယောက်ပြီးတယောက်ကိုနော်သူ့ရဲ့အရှိမတပ်ပြနောက်ဆုံးဒီအမျိုးသမီးအီမန်အပေါ်မှာကြံ့ကြံ့ခိုင်ပြီးတော့ရပ်တည်တဲ့သူနောက်ဆုံးလုံးဝ fit on ကေစကားကိုနားမထောင်တော့ဘူးအလာရှီမတ်တခင်ကိုမဆွံ့လို့တော့ဘူးနော်အီမန်ကိုသူမလွှေ့ဖယ်တော့ဘူးနောက်ဆုံး fit on သူ့ကိုရရဆဆတပ်ပြလိုက်တယ်။ဒီမျိုးသမီးနဲ့ပတ်သက်ပြီးတွေဝဲတခုလားရှိတယ်တမောရမြတ်ဂျီဆလာအ်ဆမ်မေရာဂျ်ကောင်းငိဘုန်းကြီးတော်တော့ တမန်တော်တနီယာကိုဖြတ်သွားတယ်အဲ့ဒီနေရာမှာအင်တန်မှွေးတဲ့ရန်နံ့နေရနေတော့ဂျိဗရာဟီလအလัยစလမ်ကိုတမန်တော်မီးတယ်ဒီနေရာကနေဘာဖီလိုတလောင်းမှွေးတဲ့ရန်နံ့ယာနေတာလေအဲ့ဒီအခါဂျိဗရာဟီလအလัยစလမ်ကတမန်တော်ကိုတင်ပြတယ်ဒီနေရာဟာဒီလို main ကလေးတယောက်ရဲ့ကဘာရ်တူဟာဖီရာအုန်ရဲ့နန်းတော်မှာနေရင်းနဲ့နော်အီမန်ကိုသူယူပြီးတော့အဲ့ဒီအီမန်အပေါ်မှာယက်တည်ရင်းနဲ့ဖီရာအုန်ကရရဆက်ဆက်တပ်ဖြတ်ခြင်းကိုခံခဲ့ရတယ်နော်ဒီအမျိုးအမိဖြစ်တယ်ဆိုပြီးတော့ जिब्राईल ကောင်းကင်တမန်ကတမောရမြကြီးဆက်လောက်ဆံကိုတင်ပြခဲ့။နော်အဲ့ဒီမြင်ကွင်းကိုမြင်ပြီးတော့ fit down ဒီအမျိုးသမီးကိုရဲရဲဆဲဆဲတတ်တယ်မြင်ကွင်းကိုမြင်ပြီးတော့ထပ်ပြီးတော့ fit on ခဲ့ဇနီးတဲ့အာရှီယာတခင်မအလေးပဲအီမန်ကိုယူလိုက်တယ်။နော်အီမန်ကိုယူလိုက်တယ်။ဒီတော့ fit on ဟာတတော်ကိုမှကြိတ်မှနိုင်ခေမရာဖြစ်တယ်။နော်ငှာနန်းတော်မှာနော်ငှာရဲ့ဇနီးတဲ့ဖြစ်တယ်။ငှာနန်းတော်မှာနော်အင်တမတ်ကိုပဲအမြင့်ဆုံးနေရာအဆင့်အတန်းကိုရထားတဲ့သူတယောက်ဖြစ်ပြီးတော့ငှာ မကူးကြွယ်ပဲနဲ့အကူတော့မူဆာရဲ့အရှင်ကိုတွားပြီးတော့ကူးခဲ့တယ်။တော်တော်သောတာထွက်ဆိတ်ဆူပြီးတော့နော်မိမိဇနီးတေကိုလည်းရက်ရက်စက်စက်အချက်တကွဲလှုပ်ပြီးတော့လူသူရှင်းမဖြစ်အောင်ကထပ်ပြီးတော့တပ်ပစ်ခဲ့တယ်။ဘီလ်အောင်ဟာထပ်ပြီးတော့ဘာတော်လုတ်သေးလဲဆိုလို့ရှင် နော်သူဟာသူ့တိုင်းပြီမှာနော်ဝင်ကြီးသူ့ရယ်ဝင်ကြီးတယောက်ရှိတယ်သူ့ရဲ့နာမည်ဟာမန်လို့ခေါ်တယ်အဲ့ဒီဟာမန်ကိုပြောတယ်ငါအွတ်ဒီလိုအဆအ우ကြီးတစ်ခုဆောက်ပေးအဲ့ဒီအဆအ우ဟာလောကရဲ့မြည်ပြင်မှာအမြင့်ဆုံးဖြစ်ကောင်းနော်အဲ့ဒီလိုねဟာမန်ကအဆအ우တစ်ခုဆောက်တယ်အမြင့်ကြီးပဲနော်အင်မတန်မြင့်တဲ့အဆအ우ကြီးတစ်ခုသူဆောက်အဲ့ဒီခေတ်အခါမှာအဲ့ဒီလောက်မြင့်တဲ့အဆအ우နောက်တစ်ခုဆိုတာမရှိဘူးနော်အဲ့ဒီအဆအ우ကိုလည်းပဲသူဒီလိုဆောက်တယ်လုံးဝအုတ်တွေကိုအင်မတန် ໄຂမာတဲ့မိကောင်းကောင်းဖောက်ထားတဲ့အုတ်တွေနဲ့စောက်။နော်အဲ့ဒီအုတ်တွေကိုဘသူတွေကလှောက်ခိုင်းလဲဆိုတော့ဘဏီဣစ رائی တွေကိုလှောက်ခိုင်းတယ်။ဘဏီဣစ رائی လီကိုအုတ်တယောက်ကိုအုတ်ဘဏ္နလုံးဘဏ္နလုံးစသဖြင့်ခွဲခွဲပြီးလှောက်ခိုင်းတယ်။တယောက်ကိုဘဏ္နလုံးအပီးလှုပ်။နော်အကဲရွေမပီးဘူးဆိုရင်ဒီဟာမန်ကကောင်းကောင်းဘဏီဣစ رائی လီကိုရိုက်နှက်ပြီးပြစ်ဒဏ်ပေးတယ်။နော်ဒီတော့ဖီရောင်းကဟာမန်ကိုအလိုအဆောက်အူးစောက်ခိုင်းတယ်။စောက်ခိုင်းပြီးတော့သူဘာပြောလဲဆိုတော့ဘာတွတ်စောက်ခိုင်းရလဲဆိုရင်နဲ့အဲ့ဒီအဆောက်အူးရဲ့တဲ့ ကနေပြီးတော့ငါမိုးကောင်းကင်မှာရှိတယ် မုဆာအလေးအလံပြောနေတယ်နော်တဘာဒီတော့အရှင်ဆိုတာကငါတက်ကြည့်မယ်တကယ်ဟုတ်ရှိရဲ့လားဆိုတော့ကောနော်တကယ်ဟုတ်တကယ်ဟုတ်ဟိုအလာရှင်မသခင်ရှိရဲ့လားဆိုတော့ကောငါတက်ပြီးတော့ကြည့်မယ်အဲ့ဒီအတွက်ဒီစာဦးစောက်ခိုင်းတာလို့ဖီရာအွန်ကအဲ့ဒီလိုပြောတယ်နော်ဒီတော့တပ်ရှိပညာရှင်တွေကတင်ပြတယ်ဖီရာအွန်ဘာဖြစ်လို့အဲ့ဒီလိုပြောပြီးအလုပ်လုပ်ရတာလဲဖီရာအွန်ဟာတွေးယူတွေးတမ်းဖြစ်နေတယ်ဘာဖြစ်လို့လဲဆိုရင်အခုသူတိုင်းပြည်မှာမုဆာအလေးအလံကိုလက်ခံလာတဲ့သူတွေဟာတော်တော်များလာပြီနောက်ဆုံးသူ နန်းတော်မှာရှိတဲ့အရေးပါတဲ့သူတွေတောင်မှတရောက်တရောက်စီမူဆာလေးစံဘတ်ကိုရောက်သွားတာအီမန်နီလှုပ်ဝက်ပြီးယူထားကြတာတွေတွေ့တော့သူအင်တန်ချက်လန့်လာပြီးเนาะတဖြည်းဖြည်းเนาะမူဆာလေးစံရဲ့အင်အားများသွားမှကိုဒီတော့သူကဒီလိုမျိုးเนาะလိင်နဲ့အစီစဉ်တစ်ခုကိုသူပြုတ်လုလိုက်တာဖြစ်တယ်เนาะသူတက်ပြီးတော့เนาะဒီအစာဦးကနေတက်ပြီးတော့မူကောင်းခင်ကိုကြည့်တာမူကောင်းခင်မှာဘေးအရှင်မှမတွေ့ဘူးဆသရွှေသူလိင်နည်းတစ်ခုသုံးပြီးတော့သူ့လူတွေကိုပြန်စည်းရုံးမှုအတွက်ဒီ ໂຈຈັນຊີໄລດາຜິດແດ່ສຸບີດໍປິນາຊິນເນກະຕင်ປ ્યા ຈາເດອັນນີ້ລູເຟດອອນກະສູທໍມຍສູທາຫນີແຂຈາໂລອະລາຊິເມທະຄິນຫາຫນໍເຟດອອນໃນອະປ້ອງປາຣີໂກອະຍີຢູ່ບຸອັດຫນແນນໍທະຄູກະອໍມັນດຍາໂກມຍວາທິນທິນມິນບຸອັດອະລາຊິເມທະຄິນຫນໍຢີໄວປີ້ໂລ တချို့အပြစ်တန်တွေအလ္လာဟ်ရှင်မှတခင်ပြခဲ့တယ်။ဂျာမရ်ကုရ်အန်မှာအလ္လာဟ်ရှင်အမိန့်ရှိဒါရယ်ဖာရဆလနာအလိုင်ဟိမုတူဖာနာဝလ်ဂျာဒာဝလ်ကုမ္မာလာဝတ်တဝဖာဒာဝတ်တမ်။ဆာရီအယာရီနဲ့အေးည်ယူမှုတွေလောက်ခဲ့တယ်ဆိုပြီးအလ္လာဟ်ရှင်မှတခင်တင်ပြထားတယ်။ဒီတော့အလ္လာဟ်ရှင်မှတခင်စုပေါင်း အရာ၅ခုတင်ပြထားတယ်အဲ့ဒီ၅မျိုးသောအရာနဲ့အလရှင်မတ်သခင်နော် fit on ရဲ့အပေါ म म ံပါ리고အလရှင်အရေးယူခဲ့အဲ့ထဲကနံပါတ်၈ကဗာလဲဆိုတော့အတူဖန်နော်တူဖန်ဆိုတဲ့အရာဖြစ်တယ်ပြီးတော့တူဖန်ဆိုတဲ့အရာဗာလဲအဲ့ဒါနဲ့ပသက်ပြီးဟဒတ်အဗ္ဒူလာဘင်အဗ္ဗာစ်ရဒီအလာဟူတာအာလာအန်နုတခင်ရေဝဲတခုမှလာရှိတယ်အဲ့ဒီတူဖန်ကအလုသဘောကအင်ဒမကိုပဲမူးတီထန်စွာရွာတာကိုပြောတာနော် fit on ကဲတိုင်းပြည်မှာတလောက်ထီမူးတီထန်စွာရွာခဲ့တယ်။နော်နောက်ဆုံးရည်တွေတက်တယ်။နော်လေယာကိုင်းကျွန်းလေအားလုံးရည်တွေနစ်သွားတယ်။အိမ်လေးရဲ့ခေါင်မိုးထီရည်တွေတက်တယ်။ဒီတော့ဖိအောင်းနဲ့သူ့ရဲ့အပေါင်းပါသူ့နောက်လိုက်တွေหนีဖို့နော်ခန္ဓာကိုယ်တနည်းမှာထိုင်ဖို့အတွက်နေရာမကြံတော့တဲ့အတီရည်တက်တာကိုသူတို့ကြုံရ။နော်သူတို့အင်တာမကူပဲထူးထူးဆန်းဆန်းကြုံရတယ်။နော်အဲ့ဒီရည်က ဖာရောဦးနဲ့သူရဲ့နောက်လိုက်တွေသူအပေါင်းပါတွေသူကိုလက်ခံထားတဲ့ကေဖတီတွေရဲ့ခြံတွေအိမ်တွေကိုတက်ပြီးတော့မူဆာအလေးဆမ်ရဲ့နောက်လိုက်တွေအီမန်ယူထားတဲ့သူတွေဘနီအစ္စらいလ်တွေရဲ့အိမ်တွေခြံတွေကိုလုံးဝလုံးဝမတက်ဘူးအဲ့ဒီအခါသူတို့အင်တမောက်ကိုပဲကြောက်လန့်ပြီးတော့သူတို့မူဆာအလေးဆမ်စီရောက်တယ်မူဆာအလေးဆမ်ကိုသူတို့မေတ္တာရခနိုင်ရာမူဆာတူလနာရဗ်ဘကဘီမာအဟီဒါအင်ဒက်ဦးမူဆာအတင်ရဲ့ phantsin shin si ကနေ นอตีตัวตัวตองไปบาอเกยฤยนอตีอภิเดนจีกันนี้ကျွန်တော်ล้วมယောက်ตัวတယ်အသိ एन ตัวเจ้าတีอภิเดนနေဒီอภิเดนจีဖေษาไปไลတယ်ဆိုလို့ရှင်นอကျွန်တော်อาลုံအသိစီမအီမန်လဲယူမဲဒီတိုင်းမဲဗနီစိုင်းလေအาลုံကိုလဲအသိเนี่ยတူဘဲထေไปไลမဲนอအဲ့ဒီလို့ပြောတော့ မုဆာလေးအစ္စလာမ်ကလေးကောင်ပြီးသွေးသွာလူတွေပေးလိုက်တော့သွေးသွာလို့ရည်တွေအားလုံးကြာသွားတယ်အားလုံးငိုအနေထားဖြစ်သွားတော့ဒီ fit on ကောက်လိုက်တယ်သူတို့တွေကဘာတော့ပြန်ပြောင်းသေးလေဆိုရင်ဒါဟာတော့ဒါဟာဘာမှတော့မုဆာလေးအစ္စလာမ်ကတော့အချိန်လေးပြန်ကောင်းသွားတာမို့ဒါဟာငါတို့တော့ကောင်းမှုဖြစ်လာတာအခုလိုရည်တွေတတ်သွားတော့တော့ငါတို့ဒေသတွေအားလုံးပူပြီးတော့စိန်လန်းဆူပြေးပြီးပူပြီးတော့တော့တည်နှံထွန်းနှောင်းနေကောင်းသွားအောင်ပဲတော့အဲ့ဒီလိုနာရှိုကိုတကဲစကားခြေစုကန်တဲ့စကား 丢不要了 နော်သူတို့ရဲ့ကရီးလေသူတို့မတီးဘူးနော်ကရီးကိုလေသူတို့ဖြတ်ပြက်တယ်အဲ့ဒီအခါအလရှင်မတကင်ထပ်ပြီးတော့သူတို့ကိုဒီလိုအေးယူခဲ့တယ်ဝလ်ဂျာရာဒာဂျာရာဒာဆူရာဂါခြိုင်းကောင်ကြီးကိုခေါ်တာညောခြိုင်းကောင်အုတ်ကြီးယောက်လာပြီးတော့သူတို့ရဲ့လေဟာကိုင်းချုံနေသူတို့ရဲ့တိပင်စားပင်အကုံကိုဖြတ်စီးပြစ်တဲ့အပြင်ဒီခြိုင်းကောင်နေဘူအထိတတ်တဲ့အုတ်လိုက်အုတ်လိုက်အုတ်လိုက်ကြီးရှိသမျှအကုံကိုတွေးသမျှခြိုင်းကောင်ကိုဖြတ်စီးပြန့်ဒါလည်းပဲထူးထူးဆန်းဆန်းသူတို့ရဲ့ပစ္စည်းတွေဒီဖီရာအုန်ကေနောက်လိုက်တေကေ ပြစီရကိုပဲဒီချင်းကောင်းတွေကဖြ ässida ဘနီဣသ رائی လိရဲ့စီကိုပဲချင်းကောင်းမှာမလောက်အဲဒီအခါသူတို့ထပ်ပြီးတော့မူဆာလည်းဣသမ်စီရောက်လာတယ်အရင်တစ်ခေါက်လိုပဲကျွန်တော်တို့ကိုဒီပြစ်တန်နဲ့ယုတ်သိမ့်ပေးဖို့အတင်းအရှင်စီမှတဝလှုပ်ပေးပါအတင်းရဲ့တဝကြောင့်ဒီပြစ်တန်ပြန်ပြီးတော့ယုတ်သိမ့်ပေးလိုက်တယ်ဆိုလို့ရှင်တော့ကျွန်တော်တို့လည်းအီမန်ဂျူမယ်ဘနီဣသ رائی လိကိုလည်းအတင်းနဲ့အတူထဲ့ပေးလိုက်မယ်เนาะအဲဒီအခါ နော်မူဆာအလေးအစ္စလာမ်ဃာလေကောင်းပြီးဆိုပြီးတော့တဝါလုပေးလိုက်တယ်။နော်အဲ့ဒီလိုတဝါလုပေးလိုက်တော့ဒီပြည်တန်ကြီးအခုမရှိတော့။နော်ဒီပြည်တန်မရှိတော့ဘူး။အခုဒီချိုင်းကောင်တွေအားလုံးရှင်းနေတော့အလရှမတ်တကင်ရုတ်သိမ်းပေးလိုက်။အဲ့ဒီအခါလေးထပ်ပြီးတော့ဒီပနီအစ္စ رائی လေးကဂရီဖြတ် ကြ ሪ ဘဖြတ်တော်အလရှင်မက်တကင်ထပ်ပြီးတော့နောက်ထပ်အရာတစ်ခုနဲ့ထပ်ပြီးအပြည့်တမ်းပြီးတယ်အလ်ကွန်မာလာလို့ခေါ်တယ်ကုရန်မှာအလိုသုံးလုံးထာအာနာနဲ့ပတ်သက်ပြီးအစိုးတစ်ခုမှလာရှိတယ်အရာကဒီလိုအရာဖြစ်တယ်တဲ့သူကတဲ့ဂျုံနေဘာရီမှာတတ်တဲ့ပူးတမျိုးနော်ဂျုံနေဘာရီမှာတတ်တဲ့ပူးတမျိုး နော်အဲ့ဒီပိုးတစ်ခုတတ်လာတယ်ချိုးရွယ်တေမတီလိုလေးလားရှိတယ်နော်မူဆာလေအစ္စလာမ်ကိုအလာရှမတ်တကေအမိတ်ပေးလိုက်တယ်တောင်ပုလေးတစ်ခုကိုမိမိရဲ့အစွမ်းနဲ့ရိုက်လိုက်မူဆာလေဆံရိုက်လိုက်တော့အဲ့ဒီတောင်ပုတွေဟာနော်အဲ့ဒီပိုးလေးတွေဒုက္ခကိုတန်းလိုမျိုးတီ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 လီတွေအဲ့ဒီပိုးတွေတတ်လာပြီးတော့အဲ့ဒီပိုးတွေကအိမ့်နေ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 ကိုဝင်တယ်နော်ဂျုံတွေကိုဖျက်စီးတယ်အစာတောက်တွေကိုဖျက်စီးတယ်နောက်ဆုံးဒီပိုးတွေကနေရာတစ်ခါမှာဘနီအစ္စလာဟီလေဒီလောက်ထိဒုက္ခရောက်တယ်သူတို့ အိပူရောအခက်ခဲ့အိပူတွေကနားတိုင်းဝင်ွားမလားနှာခေါင်းတိုင်းဝင်သွားမလားအဲ့လိုအခြေအနေကိုတို့ကြုံနေရတော့တစ်ထတဲ့ဂျေမူဆာအလေးဆမ်စီရောက်ပြီးပြောတယ်မူဆာရယ်လောက်ပါအောင်เนาะငါတို့เนาะအတင်ကိုဂရိပီးတယ်အီမန်ပြုမယ်เนาะအဲ့ဒီခါမူဆာအလေးဆလမ်ကလည်းကောင်းပြီးဆိုပြီးတော့သူကလှုပ်ပေးတယ်ဒီတခါလေးပဲတို့ဂရိမတီးဦးအဲ့ဒီခါအလရှမတ်တကင်နောက်တစ်ခုနဲ့အစားပြေးတယ်ဝတ်ဒွာဖာဒီအာ တဖာဒီအဆူရကတားဖား ड़ी ကိုပြောတာနော်ဖား ड़ी နဲ့အလာအစပ်ပြည်တယ်။ဒီလောက်ဖား ड़ी ပေါများလာတယ်။နောက်ဆုံးဖား ड़ी ကနေရတကမှာနေရတကမှာဖား ड़ी ဖား ड़ी နော်အခုနပူးရောဒီဖားလေဒီတိုင်းပဲနေရမှာဖိဒအောင်းတဲ့အပေါင်းပါ ड़ी နောက်လိုက်တွေဖိဒအောင်းကိုလက်ခံတဲ့သူတွေရှိလေ။အဲ့ဒီနေရာမှာပဲဒီဖား ड़ी ဒီပိုးကောင်တွေကတတ်တယ်။ဗနီစတိုင်တွေစီမှာမတောက်။အခုလေဖား ड़ी ကဒီလောက်များတယ်။စားမှုပကံအစာတောက်ချက်တိုင်းအဲ့ဒီအစာတောက်ထဲမှာလေဖား ड़ी ရောက်နေတယ်။နော်ဟင်းပွဲတွေ ခန္ဓာနိုင်အရင်ဟင်းပွဲထဲမှာလဲပါ။နောက်ဆုံးဖားကတလောက်များတယ်တဲ့။ဘာသာဟားလိုက်အရင်အောင်ဖားတကောင်ခုံဝင်လာမလားဆိုရင်ရတယ်။အတလောက်ဒီဖားကြီးများပြတယ်ဒုက္ခကိုခံရတော့သူတို့ထပ်ပြီးအခုသူကတောင်းခိုင်းနေ။မူဆာလေးလေသူကတောင်းပြတယ်။သူတို့ဂရိပြခဲ့တယ်။ဒါပေမဲ့အခုဂရိပြန်ဖြတ်။အဲ့ဒီခါအလနောက်တစ်ခုနဲ့သူတို့ကိုအေးယူတယ်။အဲ့ဒါကဝတ်္တမသွေး။နော်သွေးနဲ့ဘလို့အေးယူလဲဆိုတော့နော်သူတို့ရဲ့နော်တောက်ရီဒီအကုန်လုံးက သွီးရီဖြစ်ကုန်။နော်သူတို့ရေတောက်ဖို့ရေခန့်ရေရ నగ ိုးတော့အကြည့်။သူတို့ခတ်လိုက်ပြီးသူတို့လက်ထဲရောက်တာနဲ့သွေးဖြတ်သွားတယ်။နော်ဒီတော့သွေးရီဆိုတော့သူတို့ဘလို့မှတောက်ရတာမျိုးမကြ။နော်တော်တော်ဒုက္ခရောက်တာရေတောက်လို့မရတဲ့ဒုက္ခ။နော်သူတို့ခြင်လိုက်ရင်သွေး။နောက်ဆုံးသူတို့ဘာလုပ်လဲဆိုတော့ဗနီးစတိုင်တွေကိုခတ်ခိုင်းတယ်။ဗနီးစတိုင်တွေခတ်လာတဲ့ကြီးအကြည့်။သူတို့ တောက်မှုပါစက်သေးထိတ်လိုက်ရင်သူဗနီဣသ رائی လူတွေနဲ့တူလို့နဲ့တူတူတစ်ခွက်သေးကတောက်တယ်ဗနီဣသ رائی လူတွေရဲ့ပစက်သေးယောက်သွားရင်ကြီးအကြီးသူတို့ပစက်သေးယောက်သွားရင်သူအတ္တိလိုသူတို့ဒုက္ခခံရတယ်အဲ့ဒီအခါလဲသူတို့ထပ်ပြီးတော့မူဆာအလေးစ္စလမ်ကိုသူကတောင်းခိုင်းတယ်မူဆာအလေးစ္စလမ်သူကတောင်းပေးလိုက်တယ်เนาะအဲ့ဒီမှလဲသူတို့เนาะဟိုအလဗဆီမှာအီမန်မယူဘူးမူဆာအလေးစ္စလမ်ကိုပြီးကြဲခရီကိုထပ်ပြီးတော့သူတို့ဖြတ်ပြန်သေးတယ်အဲ့ဒီအချိန်မှလဲဖေရာအုန်က နော်ဟိဒတ်မယရအပြင်ဒီလိုမောက်မှတည်တယ် အံတူလူတွေကိုသူပြောတယ်ငါကပဲခိုတာအဆင်မန်ဖြစ်တယ်အဲ့ဒီအတွက်ကြောင့်ပဲတော့အတင်းတို့ជីជីတော့ငါစီမှာရွှေတွေငွေတွေစီစိန်တွေလက်ဝတ်ရတနာတွေအကုန်ရှိတယ်ဒီတိုင်းပဲအတင်းတို့ဒီဒေသမှာជីជីဘသူတွေငါအနောက်လိုက်လေအဲ့ဒီလူတွေအာလုံးတထေးတွေជីပဲချမ်းသာတဲ့လူတွေជីပဲဘသူတွေမူဆာအစ္စလမ်ရဲ့အနောက်ကိုလိုက်လေအဲ့ဒီလူတွေကိုជីជីဂျွန်းနေစည်ဟဲတာជីပဲတော့အရာငါဟာတာဆင်မန်တဲ့အချင်းဆိုတဲ့ ဒါတိအထောက်ထားပဲနောစူဘီလာစသဖြင့်နောဖစ်အောင်းကသူ့ရဲ့လူတွေကိုအရင်လိုပြောပြီးတော့သူလှည့်စားသေးတယ်။ချို့အစိုးရမှဒီလိုလဲပဲလားရှိတယ်။နောအလက်ရှမတ်သက်ခင်ဖစ်အောင်းနဲ့အပေါင်းပါရီကိုထပ်ပြီးတော့ဒီလိုအယ희ယမှုလုပ်ခဲ့သေးတယ်။ကတ်ယောကတစ်ခုချရောက်တယ်။ နော်အဲ့ဒီကက်ယောဂါကြောင့်ဖီရောင်းကလည်းနောက်လိုက်တွေအယောက်ပေါင်း8000လောက်ပြည့်စည်တည်ရှိသွားတယ်။အဲ့ဒီမှာလည်းပဲသူတို့ထပ်ပြီးတော့မူဆာလေးဆမ်ကိုသူကလှုပ်ပူလာပြောတယ်။မူဆာလေးဆမ်သူကလှုပ်ပြလိုက်တယ်။နော်သူတို့အီမန်ပြုမယ်ဆိုပြီးတော့ခရီးပေးတယ်။ဒါပေမဲ့သူတို့နော်တကယ်တကယ်တမ်းပြန်လဲကောင်းသွားအောင်အဲ့ဒီခရီးကိုလည်းပဲသူတို့ဖြတ်ခဲ့သေးတယ်။အဲ့ဒီလိုအင်မတန်မှကိုပဲအချိန်ချင်းခရီးဖြတ်ပြီးစိုးသွမ်းနေတဲ့ဖီရောင်းနဲ့ဖီရောင်းကလည်းနောက်လိုက်တွေကိုအလရှိမတ်တကဲနောက်ဆုံးမှာတော့ အချင်းကြရောက်လာတဲ့အခါအေးအီယူမှုပြုလုပ်တော်မူခဲ့တဲ့အင်ရှာအလာကြန့်ရှိတဲ့အကြောင်းအရာတွေကိုကျွန်တော်နောက်အော်စီဇင်တစ်ခုမှဆက်လက်ပြီးတော့တင်ပြသွားပါမယ်အလရှမတ်တခင်ကျွန်တော်တို့အားလုံးရဲ့ရှင်တဲ့နှလုံးသားတွေမှာအလနဗီရရဲ့ချစ်စိတ်တွေဂိန်အောင်ဝေရောက်နိုင်တဲ့တော်ဖိခ်စွာအချင်းပြည့်နတော်မှုပါတီအာမီန်ဝအာခီရိုတအဝါနာအန်နီလ်ဟမ်ဒူလ illah ရ బ్బ ิลအာလမ်အင်း